မြန်မာနိုင်ငံမှာအကြမ်းဖက်တိုက်ခိုက်မှုတွေရပ်တန့်ပြီးထိန်းသိမ်းသိမ်းလှုပ်ဆောင်ကြဖို့နဲ့ငြိမ်းချမ်းရေးအတွက်တွဲဆုံဆွေးနွေးကြဖို့ကုလသမဂ္ဂဆိုင်ရာဗီယက်နမ်တမ်မတ်ကကုလသမဂ္ဂထွေထွေညီလာခံမှာတိုက်တွန်းပြောကြားလိုက်ပါတယ်အခုရပိုင်းကျင်းပါတယ်ကုလသမဂ္ဂထွေထွေညီလာခံမှာပြုလုပ်တဲ့မြန်မာအယူဆွေးနွေးပွဲမှာမြန်မာမှာတပ်ဆိုင်သူအလုံးအကြမ်းဖက်တိုက်ခိုက်မှ
ဗီယက်နမ်နိုင်ငံရဲ့ကုလသမဂ္ဂဆိုင်ရာတန်မတ်တောင်းဝန်ခိုင်ကတိုက်တွန်းပြောကြားလိုက်တာဖြစ်ပါတယ်ဗီယက်နမ်နိုင်ငံအနေနဲ့မြန်မာနိုင်ငံကအခြေအနေတွေအထူးသဖြင့်အမျိုးသမီးနဲ့ကလေးငယ်တွေအတွက်ထိခိုက်ခံစားနေရတဲ့လူသားချင်းစာနာမှုအကျတဲဖြစ်လာနေတဲ့အခြေအနေအတွက်စိုးရိမ်ပူပန်ကြောင်းတန်မတ်ကပြောကြားခဲ့တယ်လို့ဗီယက်နမ်နိုင်ငံသားရဲ့ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်
တွေရရှိဖို့နိုင်ငံတကာဥပဒေတွေနဲ့အညီလမ်းဖွင့်ပေးထားဖို့လည်းဗီယက်နမ်တမ်းဘက်ကတိုက်တွန်းလိုက်ပါတယ်။ဗီယက်နမ်နိုင်ငံဟာမြန်မာနိုင်ငံပြည်ထနာကိုဖြည့်ရှင်နိုင်ဖို့အာဆီယံဥက္ကဋ္ဌဖြစ်တာဝန်ယူမယ်။အင်ဒိုနီးရှားနိုင်ငံရဲ့ဆောင်ရွက်ချက်နဲ့အာဆီယံနဲ့ကုလသမဂ္ဂပူးပေါင်းဆောင်ရွက်မှုတွေကိုကြိုဆိုတဲ့အကြောင်းနိုင်ငံတကာအနေနဲ့လည်းအာဆီယံရဲ့ဂျိုးပန်းအထောက်မှုတွေကိုထောက်ခံဖို့တမ်းဘက်ကပြောကြားခဲ့ပါတယ်။နိုင်ငံတကာအနေနဲ့မြန်မာနိုင်ငံမှာတွေ့ဆုံဆွေးနွေးရေးနဲ့အမျိုးသားပြန်လည်တင်းမြက်ရေးတွေဖြစ်ပေါ်လာအောင်မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာလွတ်လပ်ရေးနဲ့နယ်မြေပိုင်ဆိုးမှုတွေကိုမထိခိုက်တဲ့နည်းလမ်းနဲ့အကူအညီပေးကြဖို့လဲတိုက်တွန်းကြောင်းဗီယက်နမ်တမ်းဘက်ကပြောကြားသွားပါတယ်။